မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word ထဲမှာလူသိနေပြီးတော့အမေးများတဲ့ကျွန်တော်တို့ different open and even page အသုံးပြုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Microsoft Word program လေးဖွင့်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ blank document ဆိုတဲ့ထဲကိုဝင်ပါမယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက်ကျွန်တော်ဒီမှာနမူနာစာပိုင်လေးတွေခေါ်လိုက်ပါမယ်ညီမချင်းလေးထုတ်ပြီးတော့ IAND run လို့ရိုက်တယ်ကွင်းလေးစပါမယ်စာပိုင်အပိုက်90ခေါ်ချင်တာဖြစ်တဲ့အတွက်90လို့ရိုက်တယ်ကွင်းလေးပိတ်ပြီးတော့အန်တာလေးခောက်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့နမူနာစာပိုင်အပိုက်90သူကရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာလေးမှာက different open and even page အသုံးပြုတဲ့နည်းလမ်းလေးဖြစ်တဲ့အတွက် different open and even page ဆိုတာကတော့အဓိကကျွန်တော်တို့စာမျက်နှာနံပါတ်တွေတက်တဲ့အခါမှာကျွန်တော်တို့အဓိကအသုံးပြုပါတယ်ကိုကစာရွက်လေးတွေစိုက်လောက်ထားတဲ့စာအုပ်လေးတွေထုတ်မယ်ပေါ့နော်အဲ့တော့ကိုတက်လိုက်တဲ့စာရွက်လေးတွေမှာစာမျက်နှာနံပါတ်လေးတွေတက်ရမယ်စာမျက်နှာနံပါတ်ကိုဒီမာကနန်းတွေကြည့်ပဲတက်ချင်တယ်ဒါမှမဟုတ်စုံကနန်းတွေကြည့်ပဲတက်ချင်တယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့ကပထမစာရွက်လေးမှာတော့မာကနန်းဒီဘက်ဘေးလေးမှာတက်ချင်ပါတယ်ဒုတိယစာရွက်လေးမှာတော့စုံကနန်းအနေနဲ့ကျွန်တော်တို့ဒီမှာဒီဘက်အချမ်းလေးမှာကျွန်တော်တို့တက်ချင်တယ်ပေါ့နော်ဒီလိုမျိုးတွေကျွန်တော်တို့စာမျက်နှာနံပါတ်တွေကိုဟိုဘက်ဒီဘက်တက်ချင်တဲ့အခါမျိုးတွေမှာပဲဖြစ်ဖြစ်ကိုတက်လိုက်မဲ့စာရွက်လေးတွေမှာစာမျက်နှာနံပါတ်ကိုမာကနန်းနေကြည့်ပဲတက်ချင်တဲ့အခါမျိုးဒါမှမဟုတ်စုံကနန်းနေကြည့်ပဲတက်ချင်တဲ့အခါမျိုးမှာဆိုရင်တော့ကျွန်တော်တို့ဒီရဲ့ different open and even page ဆိုတာလေးကိုကျွန်တော်တို့အသုံးပြုပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာစာမျက်နှာနံပါတ်စပြီးတော့တက်ချင်တာဖြစ်တဲ့အတွက်ရှေ့ဆုံးလေးမှာကာစာချမယ် insert တက်ထဲကနေပြီးတော့မှ page number ဆိုတဲ့နေရာလေးကိုဝင်ပြီးတော့စာမျက်နှာနံပါတ်လေးတွေတက်လိုက်လို့ရပါတယ်အဲ့တော့စာမျက်နှာနံပါတ်တက်တဲ့အခါမှာဆိုရင်ကိုကစာရွက်ရဲ့ထိပ်ဘက်အချမ်းမှာတက်ချင်တာလားဒါမှမဟုတ်ကျွန်တော်တို့အောက်ခြေမှာတက်ချင်တာလားကိုကြိုက်နဲ့တက်တဲ့အနေအထားလေးတွေကိုရွေးပြီးတော့တက်လို့ရပါတယ်ကျွန်တော်ကတော့ဒီမှာကထိပ်ဘက်အချမ်းလေးမှာပဲတက်ချင်တာဖြစ်တဲ့အတွက်top page ဆိုတဲ့ထဲကိုဝင်လိုက်တယ်ဝင်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့နမူနာတက်လို့ရတဲ့ပုံစံလေးတွေပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့အခုဒီမှာဘယ်ဘက်ချမ်းလေးမှာပဲတက်ချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော်တို့ရွေးလိုက်ပါတယ်ရွေးလိုက်တာနဲ့တပြိုင်နက် Microsoft Word မှာရေးထားခဲ့တဲ့စာရွက်တွေအားလုံးမှာသူကစာမျက်နှာနံပါတ်လေးတွေအစင်လိုက်ဝင်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကစာမျက်နှာနံပါတ်ကိုအစင်လိုက်ဝင်ချင်တာမဟုတ်ဘူးမာကနန်းနေကြည့်ပဲတက်ချင်တယ်ဒါမှမဟုတ်စုံကနန်းနေကြည့်ပဲတက်ချင်တယ်ဒီလိုမှမဟုတ်ဘူးကျွန်တော်တို့က13509ဆိုတဲ့စာမျက်နှာနံပါတ်မာကနန်းတွေကိုတော့ဘယ်ဘက်အချမ်းလေးမှာတက်ပြီးတော့ဒုတိယစာရွက်မှာနှစ်စာရွက်မှာစာမျက်နှာနံပါတ်2ကိုတော့ဒီဘက်အချမ်းမှာမတက်တော့ဘဲနဲ့ကျွန်တော်တို့ညာဘက်အချမ်းမှာတက်ချင်တဲ့အခါမျိုးမှာဆိုရင် different open and even page ဆိုတာလေးကိုကျွန်တော်တို့အသုံးပြုပေးရမယ်အဲ့တော့လောလောဆယ်တော့ကျွန်တော်တို့ကစာမျက်နှာနံပါတ်တွေအားလုံးတက်ထားလိုက်တယ်စာမျက်နှာနံပါတ်တွေတက်ပြီးသွားပြီဆိုတာနဲ့အပေါ်မှာကျွန်တော်တို့ header and footer ဆိုတဲ့တက်လေးတစ်ခုတိုးလာတာတွေ့ရပါလိမ့်မယ်အဲ့ဒီထဲမှာတော့ကျွန်တော်တို့ဘာရှိလဲဆိုရင် different first page ဆိုတာရှိတယ် different open and even page ဆိုတာရှိပါတယ် different first page ဆိုတာကတော့ကျွန်တော်တို့ပထမစာရွက်ကလွဲပြီးတော့ကျန်တဲ့စာရွက်တွေအကုန်လုံးသူကစာမျက်နှာနံပါတ်လေးတွေတက်ပြီးသွားမှာဖြစ်ပါတယ်အဲ့တော့သူ့ကိုမှန်ချက်ထည့်ကြည့်လိုက်မယ်ထည့်လိုက်တာနဲ့တပြိုင်နက်ပထမစာရွက်လေးမှာစာမျက်နှာနံပါတ်မရှိတော့ဘူးဒုတိယစာရွက်ကနေစပြီးတော့မှသူက2 3 4 5 6ဆိုပြီးတော့အစင်လိုက်သူကစာမျက်နှာတွေကိုတက်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ဒါကတော့သူက different first page ပေါ့နော်ပြန်ပြီးတော့ပေါ်လိုက်ပါမယ်အမှန်ချက်ဖြောက်လိုက်ဒါဆိုသူကစာမျက်နှာနံပါတ်လေးပြန်ဝင်လာမယ်ပြီးရနောက်တစ်ခုကဒီအောက်မှာကျွန်တော်တို့ different open and even page ပေါ့နော်အဓိကဒီကောင်လေးကိုကျွန်တော်တို့မသိကြသေးတာဖြစ်ပါတယ်သူ့ကိုကလစ်တစ်ချက်နှိပ်လိုက်လို့ဆိုရင် different open and even page open ဆိုတာကတော့မာကနန်းတွေကိုပြောတယ် even page ဆိုတာကတော့စုံကနန်းကိုပြောတာဖြစ်ပါတယ်အဲ့တော့ကိုကစာမျက်နှာနံပါတ်တွေတက်ချင်တဲ့အခါမှာစုံကနန်းမာကနန်းတွေတက်ချင်တဲ့အခါမျိုးမှာဆိုရင်ဒီကကျွန်တော်တို့ different open and even page ဆိုတာလေးကိုအမှန်ချစ်ထည့်ထားဖို့လိုပါတယ်အမှန်ချက်ထည့်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာပထမစာရွက်လေးမှာစာမျက်နှာနံပါတ်1ဆိုပြီးတော့ရှိတယ်ဒုတိယစာရွက်မှာသွားပြီးတော့ကြည့်လိုက်တဲ့အခါမှာဆိုရင်စာမျက်နှာနံပါတ်လုံးဝမတွေ့ရတော့ပါဘူးနောက်ထပ်တတိယစာရွက်လေးမှာတော့သူက3စာမျက်နှာ3ဆိုပြီးတော့ဝင်ပေးနေတာဖြစ်ပါတယ်အဲ့တော့ဆိုလိုတဲ့သဘောကတော့သူကမာကနန်းလေးတွေကြီးပဲတက်ပေးသွားတယ်ပေါ့နော်အဲ့တော့မာကနန်းတွေကြီးပဲကျွန်တော်တို့တက်ပေးသွားတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ13599ဆိုတဲ့မာကနန်းတွေတော့ဝင်သွားတယ်နောက်ထပ်ကျွန်တော်တို့က246810ဆိုတဲ့စုံကနန်းတွေကိုတော့ဒီဘက်အချမ်းလေးမှာမတက်ချင်တော့ဘူးကျွန်တော်တို့စာရွက်ရဲ့ညာဘက်အချမ်းလေးမှာတက်ချင်တယ်ဆိုရလဲရတယ်အဲ့တော့ကျွန်တော်တို့ဘာလုပ်ပေးရလဲဆိုရင် header and footer ဆိုတဲ့တက်ထဲကိုပြန်ပြီးတော့ဝင်ပေးရတယ် page number ဆိုတဲ့ထဲကိုဝင်ပေးမယ်
ပြီးရင်တော့ကျွန်တော်တို့က top page ဆိုတဲ့ထဲကိုဝင်ပြီးတော့ကျွန်တော်တို့ကဒီထဲမှာစာရွက်ရဲ့ညာဘက်အခြမ်းလေးမှာတက်ချင်တာဖြစ်တဲ့အတွက်ဒီထဲကိုသွားပေးရဒီမှာကကျွန်တော်တို့က top page ဆိုတဲ့ထဲကနေပြီးတော့စာမျက်နှာနံပါတ်တွေကိုဆက်ပြီးတော့တက်လို့မရတော့ဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီမှာလက်ရှိတက်ထားတာရှိတဲ့အတွက်တက်လို့မရတော့ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကလက်ရှိကာစာချပြီးသွားပြီဆိုရင်ကာစာချထားတဲ့စာရွက်လေးကနေစပြီးတော့တက်ချင်တာဖြစ်တဲ့အတွက် page number ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့လက်ရှိရောက်နေတဲ့နေရာလေးကနေစတက်ချင်တာဖြစ်တဲ့အတွက် current position ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးရပါတယ်အဲ့တော့ current position နဲ့ကနေပြီးတော့မှကျွန်တော်တို့ကိုတက်ချင်တဲ့နေရာလေးကိုရွေးချယ်ပြီးတော့မှကျွန်တော်တို့အသုံးပြုပေးလို့ရပါတယ်အဲ့တော့ဒီကောင်လေးကိုရွေးလိုက်ပါမယ်ဒီမှာကျွန်တော်တို့ကဒီဘက်အချမ်းလေးမှာပဲတက်နေသူ့ကိုဒီဘက်အချမ်းကိုရောက်သွားဖို့ရအတွက်ဆိုရင်တော့ဒီထက်ကနေပြီးတော့ညာဒီ paragraph တွေကနေပြီးတော့ညာဘက်အချမ်းလေးကိုကျွန်တော်တို့ရွေးပေးလိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ညာဘက်အချမ်းကိုတက်သွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒါဆိုရင်စာရွက်ထဲမှာ double click ပြန်ပြီးတော့နှိပ်လိုက်မယ်ပထမစာရွက်လေးမှာတော့စာမျက်နှာနံပါတ်1ဆိုပြီးတော့မှဘယ်ဘက်အချမ်းလေးမှာတက်ထားတယ်ဒုတိယစာရွက်မှာတော့ကျွန်တော်တို့စာမျက်နှာနံပါတ်ကို2ဆိုပြီးတော့တက်သွားမယ်အဲ့တော့ကျွန်တော်တို့အောက်မှာစာရွက်တွေအများကြီးရေးထားတယ်ဆိုရင်မာကနန်းတွေကိုတော့သူကဒီဘက်အချမ်းလေးမှာတက်ပြီးတော့စုံကနန်းတွေအားလုံးကိုတော့ကျွန်တော်တို့ညာဘက်အချမ်းလေးမှာအစင်လိုက်တက်ပြီးသွားမှာဖြစ်ပါတယ်ကျွန်တော်တို့တခါလေးမှာစာအုပ်တွေထုတ်တဲ့အခါမှာစာမျက်နှာနံပါတ်ကိုအခုလိုမျိုးဟိုဘက်ဒီဘက်တွဲပြီးတော့မှတက်ချင်တဲ့အခါမျိုးတွေမှာဆိုရင်တော့ကျွန်တော်တို့ဒီရဲ့ different open and even page ဆိုတာလေးကိုကျွန်တော်တို့အသုံးပြုပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့စာရွက်ကိုဟိုဘက်ဒီဘက်စာမျက်နှာနံပါတ်တက်လိုက်တဲ့နီလန်းလေးပေါ့နော်တကယ်လို့ကိုကစာမျက်နှာနံပါတ်ကိုတက်မှာဟုတ်တယ်မာကနန်းတွေကြီးပဲတက်ချင်တယ်စုံကနန်းတွေကိုတော့လုံးဝမတက်ချင်ဘူးဆိုရင်ကျွန်တော်တို့ဘာလုပ်ပေးလို့ရလဲဆိုရင်ကျွန်တော်တို့ session break ထဲကနေပြီးတော့မှကျွန်တော်တို့ break လုပ်ပြီးတော့မှပြန်ပြီးတော့တွဲအသုံးပြုပေးရမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာမာကနန်းလေးတွေကြီးပဲတက်ကြည့်လိုက်မယ်အခုဒီရဲ့စုံကနန်းတွေမလိုချင်တာဖြစ်တဲ့အတွက်စုံကနန်းတက်ထားတဲ့စာမျက်နှာနံပါတ်လေးမှာ double click နှိပ်ပြီးတော့ဆက်လက်လေးပြန်ပြီးတော့ပေးရပါမယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့၄ယောက်ထဲကနေပြီးတော့မှ session break ထဲကနေ night page ဆိုတာလေးကျွန်တော်တို့ပြန်လုပ်ပေးရမှာဖြစ်ပါတယ်အဲ့တော့ session break night page လုပ်တဲ့အခါမှာပထမစာရွက်လေးမှာကာစာချပြီးတော့ session break ထဲကနေပြီးတော့မှ night page ဆိုတာလေးလုပ်ပေးလိုက်တယ် night page လုပ်ပြီးသွားပြီဆိုမှကျွန်တော်တို့စာမျက်နှာနံပါတ်တက်ထားတာလေးကို double click ပြန်ပြီးတော့နှိပ်ပါမယ်နှိပ်လိုက်တာနဲ့တပြိုင်နက်Hara Pura ဆိုတဲ့တက်ထဲမှာ link to previous ဆိုပြီးတော့ဖြစ်နေပါတယ် link to previous ရဲ့သဘောကအပေါ်ကတက်ထားတဲ့စာမျက်နှာနံပါတ်တွေနဲ့အောက်မှာတက်ထားတဲ့စာမျက်နှာနံပါတ်တွေက link ချိတ်နေတယ်ဆိုတဲ့သဘောမျိုးပြောတာဖြစ်ပါတယ်ကျွန်တော်တို့ကဒါကိုမာကနန်းတွေကြီးပဲတက်ချင်တာဖြစ်တဲ့အတွက်ဒီရဲ့ကျွန်တော်တို့ link to previous ဆိုတာလေးကိုဖြုတ်ပေးလိုက်မယ်ဖြုတ်ပြီးသွားပြီဆိုမှဒီရဲ့စာမျက်နှာနံပါတ်ကိုမလိုချင်တာဖြစ်တဲ့အတွက် page number တွေကနေပြီးတော့ remove page number ဆိုတာလေးနဲ့ကျွန်တော်တို့ဖြတ်လိုက်မယ်ဒီလိုမှမဟုတ်ဘူးဆိုရင်လည်းကျွန်တော်တို့ bus page နဲ့ဖြတ်လိုက်လို့ရတယ်ပေါ့နော်အဲ့တော့ဖြတ်ပြီးသွားပြီဆိုရင်ကျွန်တော်တို့တစ်ချက်ကြည့်လိုက်မယ်စာမျက်နှာနံပါတ်1ပေါ့နော်နှစ်မှာတော့စာမျက်နှာနံပါတ်မတက်တော့ဘူး3ပေါ့နော်သူကတရွက်ချသူကမာကနန်းနေကြီးပဲတက်ပေးသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မာကနန်းနေကြီးတက်ချင်တဲ့အခါမှာအဓိကအသုံးပြုပါတယ်တကယ်လို့ကိုကမာကနန်းနေကြီးပဲတက်ချင်တာမဟုတ်ဘူးစုံကနန်းနေကြီးပဲတက်ချင်တယ်ဆိုရင်လည်းရတယ်ကျွန်တော်တို့ဒီထဲကနေပြီးတော့အစောနောက်ကလိုပဲ current position မှာစာမျက်နှာနံပါတ်လေးပြန်ပြီးတော့တက်လိုက်ပါကျွန်တော်တို့က13509ဆိုတဲ့မာကနန်းနေမလိုချင်တော့တာဖြစ်တဲ့အတွက်ဆက်လက်လေးပေးပြီးတော့ current page တွေကနေပြီးတော့ remove page number ကိုနှိပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာပထမစာရွက်မှာစာမျက်နှာနံပါတ်မတက်တော့ဘဲနဲ့ဒုတိယစာရွက်ကနေစပြီးတော့မှ246810ဆိုပြီးတော့ကျွန်တော်တို့စုံကနန်းနေကြီးပဲသူကစာမျက်နှာနံပါတ်တက်ပြီးတော့မှာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကကျွန်တော်တို့ different open and even page ကိုအသုံးပြုပြီးတော့မှစာရွက်လေးတွေမှာစာမျက်နှာနံပါတ်တက်တဲ့အခါမျိုးမှာဆိုရင်စာမျက်နှာနံပါတ်ကိုဘယ်ဘက်ညာဘက်ရှင်းပြီးတော့တက်ချင်တာလားဒီလိုမှမဟုတ်မာကနန်းနေကြီးပဲတက်ချင်တာလားစုံကနန်းနေကြီးပဲတက်ချင်တာလားဆိုပြီးတော့မှတက်လို့ရတဲ့နီလန်းလေးတွေဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကလူတီလဲရန်နေသေးတဲ့အတွက်ကျွန်တော်ကသင်ပြပေးလိုက်ခြင်းဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်ရန်အကျိုးရှိမယ်လို့ထင်ပါတယ်ဒါလေးကိုကိုယ်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်လေ့ကျင့်ပြီးသွားပြီကိုလက်အမှန်တကယ်ပြုလုပ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ